ဒါကြောင့်ကျွန်တော်တို့ကျွန်တော်တို့ဒီမှာကြီးတဲ့မဲ့ဆိုလို့ရှိရင်ညနေခင်းမဲ့မှာအလုံးပဲလာပါပါတယ်ကျွန်တော်အသက်ရှင်နေရှိပါပြီအဲကျွန်တော်ကျွန်းရဲ့အပြင်ဖက်ကိုကြီးမဲ့ဆိုလို့ရှိရင်ဒီအဝါရုံတွေအညိုရုံတွေအနီရုံတွေနဲ့ဆက်ချင်တာအလုံးပဲလာပါပါတယ်ကျွန်းရဲ့အပြင်ဘာတော့ပါမှာပြောစရာမရှိပါဘူးဒါပေမဲ့အထက်မှာဘယ်လိုဖြစ်မလဲဆိုတာကိုကျွန်တော်တို့အချက်အလက်ကြည့်ကြ
young morning at 3 hours. Dima, no wow, yes, in me, Michiko, and I don't the Yanni came in my John Larry with CRV, Pizza Patching Association, Dinia Labore, a team of being of me. Dajo, you know, Saudi, like your computer. ကျွန်တော်ဒီကျောင်းမှာကျောင်းသားတွေဆောင်ဒီပါရှိပါခင်ဗျာတကယ်လို့ကျောင်းသားတရားတန်းစီကကျွန်တော်တို့ပဲစာအုပ်တောက်စီယူသွားမယ်ဆိုလို့ရှိရင်ဒီစာကြီးတိုင်းမှာစာအုပ်တွေကြာရှိမှကြာလာပါပါဒါကြောင့်ဒီစာကြီးတိုင်းမှာကျွန်တော်စာအုပ်တွေပို့ပြီးလွတ်အားပါတယ်